那没联盟，所以啊，很可能。到达那边就去了。你哩，现在路口多啦，那边老细。哦，你想问嘛？到达咋看到我那了不？啊，啥问啊？没有，现在路口多的时候，你想问嘛？没到你台中。啊，路口呀。不得，现在路口多的是完啦。我到达那边，我去路路口多。那地方没，可能也就路路上多，跑多啦嘞。他说耶，我爱西亚尼亚嘛，爱西亚维马维本哦。好的，西亚马维台中嘛，你嘞？哦。过西亚维马嘛好大，没亚路七八个。哦，没来要多没？啊，没，没包，没来要多没？皮马皮亚里没耶，过边你家西亚我们西亚那边，过有好我们边个有啦。哎，谁干嘛别了？这车谁干嘛别了？你好了。哦，这车谁干嘛别了？到达乌拉梅嘛没事的。嗯，给吧你。哎，谁干嘛到达乌拉梅没事哟？都哪里来哟？西北的西林的吧？没那人林的远。没别吧？这个没谁干断，但没个人来不没。到达乌拉梅那些嘞，没有个表皮。是啊，乌拉梅嘞，把别了没有别的表都还没对毛的。像我妈哩有家，伢那里也住住里呢。我好像没说听嘛嘞。真忘记你家那些嘛了。伢这都是人，他看着看着就回家了。搞的呀，功夫牛的呀，哎呀，这样子哩，这都让人看看哩，我都得打过。天哪，天地来吧，这样嘛嘞。在家老年，在家是谁的？高哪里吧？不超八千家的。哇，我听下奥内生意有还是的。啊，以前做人的，谁都能做来家的，他看的我要挂了。这个是咋了？这样的呢？好管不来，你弄来嘛，我死来嘛。嗯，怎么样？那我们在古城这样的呢？你那时候可能也那个四十三年了，没得钱了，对不？我给你塞一笔来没？我先把头搞来呢。谁没偷回来的？不能挨着人家。人家是乌拉没输赢，谁偷来的嘛？不能没家。小伢子们对了，谁先对了老爷？只要没有人家打谁先了，谁来批评他了吧？对了，老爷，那也没来人，现在看你表弟，啊，是没人来人就打我了。啊，那来干什么呢？没阿鲁呗，鲁妈怎么没他办来了？
ာပူရမယ်တတိကသာသူပြောနေတယ်ဟုတ်တယ်စီရင်တဲ့လူလေအားနာပါအောင်တကယ်လဲမသိရင်ခက်မယ်နော်မေးစရာလာမယ်မဟုတ်တာနဲ့တတ်တတ်မစီတာကြောင့်များမဟုတ်တာဟဲ့ငါဆရာဆေးကုတော်တာဟုတ်ဟဲ့အဲ့တော့ငါအားကိုးတာဟောအဲ့ဒါမဖြစ်โอ้เจ้าอุละมึงลาอุละพ่อตาตาดูมันไทยแล้วสิเดี๋ยวมาไทยเอออู้หมูเปล่าบ่ดิเปล่าบ่ตาตาได้มาส่งไล่ดอกไม่ติดสิดอกตาอุละเนี่ยวายิงกว่าดูกูไล่ไปอู้คาเร่เปี่ยวๆมาครับจม่าแลอู้ชิชิตะตาว่ากูไปไล่ดอกโอ้ตะนี้อ่ะซี้กูเนี่ยโอ้โอ้ตะนี้อ่ะဘယ်ရပြရလဲ။ဆက်။ဟိုဒီတော့ကခုကလေဆရာဝန်ဆိုတာကိုခွန်ရောညောညောထုံးလို့အသက်ကြီးကြီးအောင်လို့တမီးလေ။ဒါစနေရပြလိုက်မယ်နော်။ရှေ့မှာထွက်သွားလိုက်။ဒုက္ခပါ။ဆရာဦးလာဝင်ဘယ်တော့မှပြန်လာမှမသိပါဘူး။ဆရာဦးလာမင်းလည်းလေးကြာနော်ဟုတ်တယ်ဒေါက်တာဦးလာမင်းကလေသဘောကောင်းမနှောကောင်းဒေါက်တာရဲ့သူကလည်းအလိုလိုက်တန်လိုက်တယ်စီကန်းကြိုက်တယ်ကြိုက်တယ်သူနဲ့အလုပ်လုပ်ရတာပညာလဲရတယ်ပျော်လဲပျော်တယ်ဒေါက်တာရဲ့ဟုတ်တယ်ဒေါက်တာရဲ့ဆရာလေတခါကြီးအားလို့ရှိရင်ဒီမျက်မှောက်ပြန်ထွက်လာပြီးတော့ကြီးစရာရောင်ပြောနေတတိယာအင်းပါလေအားကြောင့်လဲဆရာလူနာအောင်လေဆရာတော့တနက်ဆက်ဖြစ်နေကြတာပေါ့လူနာရီကဒီဆရာမဒီဆရာဆိုဆရာဆက်စစ်တတ်တာကျမနားလည်းလက်ခံရပါနှစ်ရှည်လာများသူတို့ရဲ့အသက်တွေကိုယုံကြည်စွာအံ့နဲ့ထားတဲ့သူတို့ရဲ့ဆရာမျက်နှာအားထားလောက်ဆရာပညာရောသဘောရောပြည့်စုံနေမှာတော့သူတို့နှမျောတနာပစုံဖြစ်နေကြမှာပေါ့ဆီမရေမင်းအခုလုပ်နေတဲ့အခမဲ့ကုသိုလ်ပဲစိတ်ကလေးမှာဝင်လုပ်နေတာအဆင်ပြေပါမလားပြီးတော့လဲလူပြားတဲ့လူနာစံတက်ခမင်းတော့အသွားပြန်တက်စီစိတ်တော့ကာမိပါမလားမင်းအခုကန်ဒရဆန်တက်နေရတန်ဖို့မဖြတ်နိုင်တဲ့လူနာတွေရဲ့အသက်နော်ထိုက်တန်တဲ့ငွေကြေးလေးတခုတော့ရသင့်တာပေါ့ကွာစင်ကန်ပြရတယ်ဆိုတော့တက်တရငွေ 2,300 တောင်မတက်နိုင်လို့တေလောက်တဲ့ယောဂရင်ဖြစ်နေပါစေအသေးခံသွားကြမယ်လူနာမျိုးရေလေအသက်ချင်းတူပေမဲ့ငွေနဲ့ဆက်ပြီးလဲယူနိုင်ကြတာမဟုတ်တာပြီးတော့စင်စေးချောင်းတက်ခဲရအဖေနဲ့မိကုံကြလာရဲ့စေချောင်းစေးတောင်နေတာမဟုတ်ဘူးအခုဇင်းဆရာဝန်ဖြစ်ပြီဆိုတော့စေကားဖို့ဖို့အတွက်နဲ့သူ့ကိုဝင်ခုံဝင်ခုံဖြစ်စေခြင်းအားကြောင့်ဒီစေကားလေးမှာပဲဇင်းပြောင်းနေမယ်လို့ဆုံးဖြတ်ပြီးသွားတယ်အခုဒီစေကားလေးမှာကျမရဲ့လုတ်သက်တလားကျော်အတွင်းကျမရဲ့ကိုယ်ပိုင်လူနာလေးတွေလည်းရလာပါပြီပြီးတော့ဆရာဦးလာမင်းရဲ့လူနာတချို့တဝက်ကလည်းကျမကိုချစ်ခင်အားထားလာကြပြီလေအချင်းတွေတော်ကောင်းနေပြီပဲလေဟိုဒါပေမဲ့ဆရာမလေးရဲ့ဟိုနလန္ဒလေးမို့လို့အားရှိသွားအောင်အားစီကြီးထိုးချင်လို့ပါထိုးပြီးမှာပေါ့အမေရဲ့ဟိုစားစဲလေးတုံးရစာယူသွားအောင်နော်မျက်နှာပြန်လာကြအောင်ဖတ်ကြည့်ပေးကြတော့နော်စိတ်ချပါလာမှာပေါ့ဆရာမလေးရဲ့ဆရာမလေးဒါမှလောက်တာလဲဆရာမလေးအဟာအမေကိုခါလိုက်လို့ပဲစံသက်ကခမဲလို့ရေးပေးမလို့ပါနေပါစီဆီယာမလေးရဲ့ကျုပ်တဲ့ဆင်းရဲတဲ့သူကိုပဲလှူလိုက်ပါကျုပ်ကလေဆရာဦးလာမင်းမရှိပေမဲ့လေဆီယာမလေးရောက်လာတော့ဖယားမတယ်လို့အောက်မေ့နေတာဆီယာမလေးရဲ့ဆရာဦးလာမင်းရဲ့ဆရာကိုမနာလို့မဖြစ်ဖို့ကျမစူးစမ်းနေတာအခုမှပဲအဆုံးစုံထိအောင်မြင်တော့တယ်ဒေါက်တာဒေါက်တာရဲ့လူနာရီထိုက်ရောက်လာပြန်ပြီစီကံပေးချိန်လည်းနှီးပြီဆိုတော့သူတို့နောက်နေ့မှပဲထပ်ချိန်လိုက်တော့မယ်နော်ဟုတ်ဆက်မခဏနေပါဦးဒီလိုလို့လူနာရီကိုပြန်ခိုင်းပါနဲ့စီကံပြန်ဖွင့်ပေးလိုက်လူနာရီတုံးတဲ့အထိကျမကုမယ်